င်္ဂလာပါရန်ကုန် insight ကနေကြိုဆိုလိုက်ပါတယ်အခုကျွန်တော်တို့တွေ့နေရတဲ့ဒီပုံတွေက AI ကနေမှတဆင့်ထုတ်ယူထားတဲ့ဓာတ်ပုံတွေဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော်အနေနဲ့ဒီလိုဓာတ်ပုံတွေကို AI နဲ့ဘယ်လိုမျိုးပေါ့ထုတ်ယူရမလဲဆိုတာကျွန်တော်ဒီချာလေးရှင်းပြပေးသွားမယ်ပထမဆုံးအဆင့်အနေနဲ့ကျွန်တော်တို့ Play Store မှာ ChatGPT ရဲ့ Copilot ဆိုတဲ့ application တစ်ခုကိုကျွန်တော်တွားပြီးတော့ download ဆွဲလိုက်မယ်။ Okay, ဒီ application တစ်ခုလုံး download ဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့application တိုင်းမှာကျွန်တော်တို့ရဲ့ account တွေကိုအရင်ဝင်ရမယ် ChatGPT ကလွယ်တယ်ဒီမှာတွေ့ရတဲ့ဆိုင်ငက်ဆိုတဲ့ cloud လေးနှိပ်လိုက်ရင် continue with google ဆိုပြီးပေါ်လာတယ်အဲ့ဒီမှာမှကျွန်တော်တို့နှစ်သက်ရာ gmail account တစ်ခုနဲ့ချိန်လိုက်လို့ရတယ်ပြီးကြရင်နာမည်ရေးမယ်ဗတ်ဒီရွေးပေးမယ်session နဲ့အထက်ဖြစ်နေတော့ပိုကောင်းတာပေါ့လို့နောက်ပြီးတော့ကျွန်တော်တို့ဒီလိုမျိုးပဲကိုပိုင်းလော့မှာလည်းအကောင့်သွားချိန်ရမယ်။ကိုပိုင်းလော့ကကျွန်တော်တို့အကောင့်မချိန်ရင်ဓာတ်ပုံတွေထုတ်လို့ရမှာမဟုတ်ဘူး။အဲဒီတော့အကောင့်ချိန်တာကိုဒီချာလေးလုပ်ဖို့ကျွန်တော်ပြောချင်ပါတယ်။ကိုပိုင်းလော့ကတော့ Microsoft အကောင့်နဲ့ချိန်ပေးရတယ်။Microsoft အကောင့်မရှိဘူးဆိုလည်း Gmail နဲ့ Microsoft အကောင့်လုပ်လို့ရတယ်။ကျွန်တော်တို့ရှိပြီးသားဆိုတော့ဒီမှာတစ်ခါတည်းတန်းချိန်လိုက်တယ်။ဆိုတော့ဒါဆိုရင်ဒီအဆင့်ပြီးသွားပြီဆိုရင်ကျွန်တော်တို့က ChatGPT မှာလည်းကျွန်တော်တို့ရဲ့အကောင့်ချိန်ပြီးသွားပြီ။ကိုပိုင်းလော့မှာလည်းကျွန်တော်တို့အကောင့်ချိန်ပြီးသွားပြီ။အဲတော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ ChatGPT ကိုသွားပြီးတော့ဒါသွားပြောမှာပေါ့ဗျာ။အပမောင်းဆုံးနေကျွန်တော်ဟယ်လိုလို့ပြောလိုက်မယ်ဟယ်လိုဘာများကူညီပေးရမလဲအော်โอเคအေးလေးမျိုးကိုဒီတာကျွန်တော်မေးလိုက်တယ်ပေါ့လေဒါဆိုသူ့ရဲ့အဖြေကိုကျွန်တော်ကြည့်ရအောင်မြန်မာလိုပါပဲနောက်တစ်ဆင့်အနေနဲ့ကျွန်တော်ကသူ့ကိုဒီအင်းလေးမျိုးရဲ့အလှပတွေကြောင့်ရှင်းပြခိုင်းမယ ဒါဆိုအကုန်လုံးနဲ့တွေ့မှာပေါ့နော်ဒီအင်းလေးမျိုးရဲ့အလှပတွေကြောင့်သူလို့လို့ပြောမလဲစာစီစာဝုံးပုံစံရေးပြီးကျွန်တော်ရှင်းပြရပေါ့သူကဒီအချက်လိုက်တွေကျွန်တော်တို့ရေးပြီးပြီပေါ့လေဆိုတော့အဲ့ဒီအလှပတွေကိုကျွန်တော်တို့ကဒီဓာတ်ပုံပုံတွေနဲ့ကျွန်တော်တွေ့ချင်တယ်ပေါ့ဒီအချက်လက်တွေအားလုံးပါဝင်တဲ့ prompt တစ်ခုတိဆောက်ပါဒီနေရာမှာကျွန်တော်တို့က prompt ဆိုတာကိုတော့ကျွန်တော်တို့ဒီမှာတို့သွားရေးလို့မရဘူးပေါ့လေဆိုတော့ဒါ technical term တစ်ခုလည်းပါတော့prompt အဲ့ဒီဟာကောတေချာရေးကျွန်တော်ရေးတဲ့အတိုင်းလည်းရေးရင်လည်းလုတ်ဖြစ်မှာပါဒီကျွန်တော်အင်းလေးမျိုးလုတ်ထားရဲဆိုခင်ဗျားတို့ကတခြားပက်ကန်တို့အဲကလောတို့ပါလုတ်လို့ရရပေါ့သူ prompt တစ်ခုတိဆောက်ပေးလိုက်ပြီပေါ့လေဆိုတော့ရလာတဲ့ဒီအင်္ဂလိပ်စာအရှိကြီးပေါ့လေအဲ့စာအရှိကြီးကိုကကျွန်တော်တို့ကသူပေးတဲ့ဟာကိုပဲကျွန်တော်တို့ copy သွားလုပ်ရမယ်အဲ့ဒီတော့ကျွန်တော်တို့ဒီစာလမ်းလေးကိုဖိလိုက်မယ်ဖိလိုက်ရင် flat text ဆိုတာပေါ်လာလိမ့်မယ်ပေါ်လာတဲ့ဟာကြရင်ဒီအခုသူပြထားတဲ့ comma ဖွင့်ပိတ်ထဲကစာလမ်းလေးကို slap မှတ်တယ်ဖိပြီးတော့မှတ်ရုံပဲပေါ့လေမှတ်ပြီးတော့ copy လုပ်လိုက်မယ်ဆိုတော့ copy to clipboard ဆိုတာပေါ်သွားပြီကျွန်တော်ကိုပိုင်းလော်ရဲသွားမယ်သွားပြီးတော့ chat တစ်ခုခေါ်မယ်ခေါ်ပြီးရင်အညာမှာ paste လုပ်လိုက်မယ်အပြန်ကိုပိုင်းလော်အဲ့စာလေးပို့လိုက်တာ ਨੇ သူကအောက်မှာကျွန်တော်တို့ဓာတ်ပုံတွေထုတ်ပေးပြီပေါ့လေခဏတော့ဆောင်းအောင်မယ်
အဲဆိုကျွန်တော်တို့အင်းလေးရဲ့ဒီဘယ်လိုပြောမလဲတက်ပုံပဲပြောမလားပကြီးကပဲပြောမလားဒီလိုပုံလေးကိုထုတ်လိုက်ရပြီပေါ့လေဆိုတော့နားမှာ download button လေးကိုမြောက်တွေးလိုက်မယ်အဲ download button လေးနှိပ်ပြီးတော့ကျွန်တော်တို့တက်ပုံလေးကိုပုံနဲ့တင်လို့ရတယ်ပေါ့လေဒီဗီဒီယိုလေးကခင်ဗျားတို့အကျိုးရှိရလို့ထင်ကျွန်တော် channel ကို like and subscribe လုပ်သွားပေးနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်